မင်္ဂလာပါ My Gadget Review Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စုက Samsung ကနေအသစ်ထွက်ရှိထားတဲ့ Samsung Galaxy S23 Plus ဖုန်းလေးကို unboxing review လေးလုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးစုနဲ့အတူတူ unboxing လေးလုပ်ကြည့်ကြတာပေါ့ဒါကတော့ Samsung Galaxy S23 Plus ဖုန်းလေးပါ cream အရောင်လေးသူကဆိုတော့ unboxing လေးစလုပ်ကြည့်လိုက်မယ်ဒီထဲမှာဖုန်းပါမယ်ဒါကတော့ manual boot တွေသူက charger တော့ထည့်မပေးထားဘူးပေါ့နော် PD type C အားသွင်းကြိုးလေးတော့ပါတယ်နောက်ပြီးတော့သူ့မှာစင်းပင်လေးလည်းပါတယ်အရောင်လေးကတော်တော်လေးကိုလှတယ် cream color လေးပေါ့နော်နုတ်နှစ်ရောင်လေးဘေးပေါင်လေးဆိုရင်လည်းသူက aluminum frame လေးနဲ့လုပ်ပေးထားတယ်ဆိုတော့ကင်ကြီးကနည်းနည်းလေးလက်ရတော့ထင်မဲ့ပုံပေါက်လေးပေါ့ဆိုတော့အခုဆက်တက်လေးလုပ်ပြီးတော့စမ်းသုံးကြည့်လိုက်မယ်ဒီဖုန်းလေးကို unboxing လုပ်ပြီးတော့2ရက်လောက်စမ်းသုံးကြည့်ထားတဲ့ user experience လေးတွေကို sharing လုပ်ပေးဖို့အတွက်အစုက ready ဖြစ်နေပါပြီဆိုတော့ပထမဆုံးသူ့ရဲ့ design and build quality တွေပြီးတော့ performance ဘိုင်းတွေ display တွေပေါ့နော်သူ့ရဲ့ camera ဘိုင်းတွေ battery ဘိုင်းတွေနဲ့ဘယ်လိုလူတွေဝယ်သင့်လဲဆိုတဲ့အကြောင်းကိုပြောပြပေးသွားမှာပါဆိုတော့ပထမဆုံးသူ့ရဲ့ design ဘိုင်းကနေစပြောကြတာပေါ့S23 Plus ရဲ့ size ကတော့ 6.6 inches ပါသူက S23 Ultra လောက်လည်းအရင်မကြီးဘူးပြီးတော့ S23 လောက်လည်းမသေးဘူးပေါ့နော်အရင်မသေးဘူးဆိုတော့လူတိုင်းလက်နဲ့အသားကြောက်လောက်မဆိုင်လို့ပြောလို့ရတယ်ဒီဇိုင်းပိုင်းပြောင်းလဲမှုအနေနဲ့ကတော့သူက S22 Plus လိုမျိုးပေါ့နော်ဒီ camera back တွေပိုင်းမပါတော့ဘူး module တစ်ခုချင်းစီဖြစ်သွားတယ်ပေါ့ Ultra လိုပုံစံမျိုးပေါ့နော်ဒီ S23 series တစ်ခုလုံးကအနောက်ကဒီဇိုင်းကအတူတူပဲကြည့်ရတာပေါ့နော်သူ့ရဲ့ဒီ camera module ကလည်းအနောက်ကိုအများကြီးထွက်မနေတော့ဒီ production အနေနဲ့ကတော့သူ့ရဲ့ဒီအရှိကောအနောက်ကောကို Gorilla Fitness 2ကိုသုံးပေးထားတယ်ဒီ Samsung S23 series မှာဆိုရင်သူက Gorilla Fitness 2ကိုပေါ့နော်ပထမဆုံးသုံးပေးထားတဲ့ဖုန်းကိုပြောလို့ရတယ်2 မီတာအကွာကနေပြုတ်ကြမယ်ဆိုရင်တော့မှဒီပြုတ်ကြတဲ့တန်း2ဆလောက်ခံနိုင်ရှိတယ်လို့ Samsung ကပြောထားတယ်ဒါပေမဲ့ကန်ရတာတော့နည်းနည်းလေးလက်ရထင်တယ်ဒီဘေးပေါင်တွေကိုတော့သူက aluminum frame ကိုပေးထားပြီးတော့ဒီထောင်ကြိုးလေးတွေကိုတော့ white လေးတွေလုပ်ပေးထားတယ်ဒီအောက်ဖက်မှာဆိုရင် type C ပေါက်ရယ်ပြီးတော့ stereo speaker ရယ် sim slot ရယ်ပါတယ်ဒီ selfie camera ကတော့ punch hole နဲ့ပါ overall design အနေနဲ့ပြောရမယ်ဆိုရင်အရင်ပေါ့နော် S22 Plus design ကမလိုအပ်တဲ့အရာတွေကိုဖြုတ်ထားပြီးတော့အခုရိုးရိုးရှင်းရှင်းလေးနဲ့ပဲသူကလာတယ်အရောင်အနေနဲ့ပြောရမယ်ဆိုရင် lavender ရယ် green ရယ် phantom black ရယ်နဲ့အခုစုလက်ထဲမှာကင်ထားတဲ့ cream color ဆိုပြီးတော့၄ရောင်လာတယ်အရှိမမြင့်တဲ့ပြင်ကတော့ flat screen နဲ့ AMOLED 2K display ကိုသုံးပေးထားတယ် Full HD Plus resolution နဲ့ refresh rate ကတော့ 120Hz ပါadaptive mode on ထားမယ်ဆိုရင်တော့ battery အဲ့လောက်ကြီးမစားဘူးstandard 60Hz ကိုပြောင်းသုံးချင်တယ်ဆိုရင်လည်း setting ထဲမှာသွားပြောင်းလို့ရတယ် Ultra မှာကတော့ Wi-Fi HD Plus နဲ့လာရဲဆိုပေမဲ့ပေါ့နော်ဒီ S23 Plus ရဲ့ Full HD Plus resolution ကြီးကလည်းတော်တော်ကြီးကိုလုံလောက်တယ်ပြီးတော့သူက AMOLED 2K display နဲ့ 120Hz ကိုသုံးပေးထားတဲ့အပြင်သူရဲ့ stereo speaker ကလည်း AKG ကကျုံးလုပ်ပေးထားတဲ့အတွက်ကိုလုံးဝ flagship quality ပဲအဲ့တော့သူ့ရဲ့ multimedia consumption ကြီးကတော်တော်ကြီးကိုမိုက်တယ်brightness ကတော့အရင်လိုပဲ1950နစ်ပါမယ်ပြီးတော့သူက AMOLED 2K display ကိုသုံးပေးထားတဲ့အတွက်ကြောင့်မလို့နေအောင်အောက်မှာဖုန်းသုံးမယ်ဆိုရင်တော့ကောင်းကောင်းမြင်ရတယ် flagship smartphone ဖြစ်တဲ့အတွက်ကြောင့်မလို့ under display fingerprint ပါတယ် ultrasonic sensor နဲ့ဆိုတော့တင်လိုက်တာနဲ့တန်းပြီးတော့ပွင့်တယ်လက်မှာရေဆိုနေရဆိုရင်တော့သူကကောင်းကောင်းကြီးအလုပ်လုပ်တယ်performance ဘိုင်းကိုပြောရမယ်ဆိုရင်တော့ Samsung S series တွေရဲ့ထုံးစံအတိုင်းပေါ့နော်ကွက်ကွဲရဲ့ latest chipset ဖြစ်တဲ့ Snapdragon 8 Gen 2 4 nanometer ကိုသုံးပေးထားတယ်ဒီနှစ်မှာပို့ပြီးတော့ထူးခြားတာကဒီပေါ့နော်အခုဒီမှာသုံးပေးထားတဲ့ Snapdragon 8 Gen 2ကဒီ Galaxy flagship တွေအတွက်ကွယ်ကွန်ကတီးသန့်ထုတ်ပေးထားတဲ့ chipset ပေါ့နော်ဆိုတော့ Snapdragon 8 Gen 2 for Galaxy chipset လို့ပြောလို့ရပါတယ်တခြား H Gen 2တွေထက်ပေါ့နော် clock speed ကလည်းပို့ပြီးတော့မြင့်တယ်လို့ camera processing ဘိုင်းကလည်းပို့ပြီးကောင်းလာတာကိုတွေ့ရတယ်ဒီ gaming ဘိုင်းတွေအတွက်ပေါ့နော် ray tracing support ကလည်းရရှိမှာပါဒီ S23 Plus ရဲ့ဘေးပေါင်တွေကပေါ့နော်ဘောက်စီဖြစ်တဲ့အတွက်ကြောင့်မလို့လက်ထဲမှာကင်ပြီးတော့ game ကစားမယ်ဆိုရင် Ultra ထက်ကိုပို့ပြီးတော့ကောင်းတဲ့ခံစားချက်မျိုးရရှိတယ်ထင်တာသူ့ရဲ့ပုံမှန်မြင်နေကြပါပေါ့နော်သူတို့ကင်နေကြဒီ
ဒီအသားကျနေကြဖြစ်တဲ့ site ကြောင့်လည်းပါမယ်ထင်တယ် Snapdragon 8 Gen 2 for Galaxy chipset ရဲ့ဒီ gaming experience ဘိုင်းကတော့ကွယ်ကွယ်ရဲ့ latest chipset ကိုသုံးပေးထားတဲ့အတွက်ကြောင့်မလို့တော်တော်ကြီးကိုမိုက်တယ်GPU ဘိုင်းကလည်းတော်တော်ကြီးကိုကောင်းတယ် daily usage မှာ A66 run နိုင်တာကိုတွေ့ရတယ်ပြီးတော့ဒီ S23 Plus မှာပေါ့နော်အရင် model တွေထပ်ပိုပြီးတော့ကြီးတဲ့ cooling chamber ကိုသုံးထားတာတွေ့ရတယ်ဒီ8 Gen 1လောက်တော့မပူးဆိုပေမဲ့ game ကစားနေတဲ့အချိန်မှာပေါ့နော်ပူလာတဲ့ဟာကကိုထင်ထားတဲ့အချိန်ထက်ကိုပိုပြီးတော့မြန်းနေတာကိုတွေ့ရတယ်။အဲ့မဲ့မခံနိုင်လောက်တဲ့အထိပူလာတော့မဟုတ်ဘူး။သူ့ရဲ့ cooling system ကအသားပေးပြီးပြောရလောက်တဲ့အထိတော့တိတ်ပြီးတော့မကောင်းသေးဘူးပေါ့နော် Snapdragon 8 Gen 2ရဲ့ performance ကဒီ Apple ရဲ့ A16 Bionic chip ကိုတော့ benchmark တွေအရပေါ့နော်သူတင်ကိုတင်ရှင်းနိုင်တယ်လို့သိရတယ်။ပိုကောင်းတယ်လို့တော့မဟုတ်ဘူးပေါ့နော်S23 Plus ရဲ့ camera က50 megapixel နဲ့လာတယ်။သူက ultra နဲ့ဆိုရင်တော်တော်လေးကိုခွာထားတာပေါ့နော်။ camera မှာဆိုရင်50 megapixel f1.8 main camera ရဲ့12 megapixel f2.2 ultra wide ရဲ့10 megapixel f2.4 ဒီ telephoto ဆိုပြီး3မျိုးလာတယ်။ optical zoom ကတော့ 3x အထိရတယ်ပေါ့နော် digital zoom ကတော့ 30x ပါရိုက်ကြည့်ရတဲ့လောက်ကတော့တော်တော်လေးကို clear ဖြစ်ပြီးတော့ detail ကောင်းတာကိုတွေ့ရတယ်သူ့ရဲ့ပုံထွက်တွေက neutral sun နဲ့ဘက်တော့မသွားအောင်ဒါပေမဲ့ contrast နဲ့ sharpness နည်းနည်းလေးများတယ်လို့တော့ခံစားရတယ်တချို့ပုံတွေမှာဆိုရင်ဒီအပြင်ထက်ကိုပေါ့နော် camera view ထဲမှာတော့ပို့ပြီးတော့စိမ့်ဆိုတောင့်နေအောင်တွေ့ရတယ်ပေါ့ဒီ12 megapixel ultra wide ပုံတွေရဲ့ detail ကတော့တော်တော်လေးကိုအားရဖို့ကောင်းပါတယ် camera processing ဘိုင်းမှာဆိုရင်လည်း AI ပိုကောင်းမှုအတွက်ပေါ့နော် Snapdragon 8 Gen 2ရဲ့ connected ISP ကအများကြီးအကူအညီပေးထားတာကိုတွေ့ရတယ်ဒီပုံတစ်ပုံကိုရိုက်လိုက်ပြီဆိုရင်လည်းဒီ object ရဲ့ဒီ color တုံးတစ်ခုချင်းစီကိုပေါ့နော် auto enhance ပြန်လုပ်ပေးပြီးတော့ဒီ retouch ပြန်လုပ်ဖို့မလိုတော့အောင်အထီကိုသူက easier to capture ဖြစ်အောင်ပေါ့နော် processing လုပ်ပေးနိုင်တယ်S23 series ရဲ့ပေါ့နော်အကြီးမားဆုံး improve ဖြစ်လာတဲ့အချက်ကတော့ nitography လို့ Samsung ကတင်စားခေါ်ထားတဲ့ low light photography ပါ low light မှာ object ရဲ့ detail တွေပိုကောင်းမှုအတွက်ပေါ့နော် camera setting မှာ 8 Gen 2ရဲ့ဒီ AI ISP algorithm နဲ့လည်းအားဖြည့်ပေးထားတယ်ပုံထွက်ကလည်းတော်တော်ကြီးကိုအားရဖို့ကောင်းတယ် noise တွေကလည်းနည်းတဲ့အပြင်ပေါ့နော် lighting ကိုလည်းသူကဆွဲတင်ထားတယ်ဆိုတော့ဒီသူ့ရဲ့ detail ဘိုင်းတွေရော့မသွားအောင် processing လုပ်ပေးနိုင်တာလည်းတကယ်ကိုမိုက်ပါတယ် raw ရိုက်ချင်တဲ့သူတွေအတွက် pro raw feature ကိုထည့်ပေးထားတယ်အရင် model တွေလိုမျိုး12 megapixel မဟုတ်တော့ဘဲနဲ့50 megapixel အပြည့်ကိုထည့်ပေးထားတယ်ဆိုတော့ raw ကိုကိုယ်တိုင် retouch လုပ်ချင်တဲ့သူတွေအတွက်ဆိုရင်ဒီ pro raw feature လေးကတော်တော်လေးကိုအသုံးဝင်မှာပါselfie camera ကတော့12 megapixel ဖြစ်သွားတယ်။သူကအရင် model တွေထက်ကိုပိုပြီးတော့ကောင်းလာတာပေါ့နော်။ normal နဲ့ wide ဆိုပြီးတော့နှစ်မျိုးရိုက်လို့ရမယ်။ back camera လိုမျိုးပဲသူက contrast နဲ့ sharpness နည်းနည်းလေးများတယ်ပေါ့နော်။ဗီဒီယိုဘိုင်းမှာလည်းပေါ့နော် 8K 30 frame per second အထိကိုရိုက်လို့ရတယ်ဒီ videography ဘိုင်းမှာဆိုရင်လည်းဒီ 8 Gen 2ရဲ့connected ISP ကရုပ်ထွက်ကောင်းလို့တော်တော်လေးအကူအညီပေးထားတာကိုတွေ့ရတယ်ပေါ့နော်သူ stabilization ကလည်းတော်တော်လေးကောင်းတာကိုတွေ့ရတယ်ပြီးတော့သူ့ရဲ့အရင်လိုပဲပေါ့နော် auto framing မှုကလည်းရိုက်လို့ရသေးတယ်battery ကတော့4900 mAh ပါတယ်ဒီ S22 Plus ထက်ဆိုရင်တော့200 mAh ပို့ပြီးတော့များသွားတယ်ပေါ့နော်ဒီလို specification တွေနဲ့ဒီလိုဖုန်းမျိုးအတွက် battery ကတော့များတယ်လို့ပြောလို့မရဘူးဒါပေမဲ့အရင် model ထက်စာရင်တော့ battery ပိုခံတယ်လို့ Samsung ကပြောထားတယ်တကယ်လည်းခံပါတယ်ဒီ video streaming လုပ်မယ်ဆိုရင်8နာရီခွဲဝန်းကျင်လောက်အထိကို battery ခံတယ်ဒီ game ဆော့မယ်ဆိုရင်တော့ဗောနော်9နာရီဝန်းကျင်လောက်အထိကိုခံပါတယ် battery ပိုကောင်းစေတဲ့အဓိကအချက်ကကြတော့ဒီဗောနော် Snapdragon 8 Gen 2ရဲ့ power consumption နည်းတာကတစ်ချက်နောက်တစ်ချက်ကကြတော့ဒီ RAM မှာဗောနော် LPDDR 5X နဲ့ဒီ storage မှာဆိုရင် UFS 4.0 သုံးပေးထားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အရင် generation ထက်ပေါ့နော်သူကနှစ်ဆပို့ပြီးတော့မြန်တဲ့အပြင်ဒီ battery စားနှုန်းကိုလည်း 50% လောက်အထိကိုသက်သာစေတဲ့အတွက်ပေါ့နော် SOC need to ဒီ battery life ကိုလည်းပို့ပြီးတော့အထောက်အကူဖြစ်စေပါတယ်
အားပြန်သွင်းဖို့ကတော့45W fast charging နဲ့ပါပြီးတော့သူက wireless charging လည်း support ရသေးတယ်နောက်တစ်ခုပေါ့နော် 4.5W reverse charging လည်းရတယ်စုဒီနေ့ review လုပ်ပေးခဲ့တဲ့ဖုန်းလေးကတော့ Samsung ကနေနောက်ဆုံးထွက်ရှိထားတဲ့ Samsung Galaxy S23 Plus ဖုန်းလေးပါ improvement ဖြစ်လာတဲ့ camera ဘိုင်းနဲ့ nitography တွေပြီးတော့သူ့ရဲ့ battery တွေ performance ဘိုင်းကတော့လုံးဝအပြည့်အဝကိုအားရတယ်တိတ်ပြီးတော့အားမရတာကြတော့ပူလာတဲ့အချိန်ကပေါ့နော်ထင်ထားတာထက်ကိုပိုပြီးတော့မြန်နေတာရယ်နောက်တစ်ခုကသူ့ရဲ့ refresh rate ကကြတော့48 to 120Hz panel ကိုပဲသုံးပေးထားတာရယ်ပေါ့ပါ S23 Plus က original S series design နဲ့ပေါ့နော်နီးစပ်နေတဲ့ design လို့ပြောလို့ရတယ်ဆိုတော့4000ဆန်ဆန် design တွေနောက်ပြီးတော့ S pen ပါတာမကြိုက်တဲ့ S series fan တွေဆိုရင်ဒီ S23 Plus လေးကိုရွေးချယ်သင့်ပါတယ်တကယ်ဆိုရင်ပေါ့နော်ဒီ plus model တွေကိုလည်း ultra နဲ့ပေါ့နော်တိတ်ပြီးတော့ခွာမထားရင်ကောင်းမယ်လို့ထင်တယ်အခုကကြတော့ camera နဲ့တွေပေါ့နော်200 megapixel နဲ့50 megapixel လောက် short ချပစ်လိုက်တာဆိုတော့ဒီဒုတိယရန်စာရွေးချယ်မှုမဟုတ်တော့ဘဲနဲ့ base model နဲ့တိတ်မကွာတော့တယ်လို့ဖြစ်သွားတယ်ပေါ့နော်108 megapixel လောက်ထည့်ပေးုံနဲ့တွေပေါ့နော်ဒီ S series fan တွေအတွက်ကိုပို့ပြီးတော့ရွေးချယ်စရာကောင်းတဲ့ option တစ်ခုဖြစ်လာနိုင်ပါတယ်ဒီနေ့ review လေးကတော့ဒီလောက်ပါပဲ my gadget ပရိသတ်ကြီးရောဒီ Samsung S23 Plus လေးကိုဘယ်လိုမြင်လဲ comment မှာမှတ်သွားပေးလို့ရပါတယ်အခုလိုစိတ်ဝင်စားစရာကောင်းတဲ့ဒီပေါ့နော် phone review တွေ knowledge sharing တွေ gadget review တွေကိုကြည့်ချင်နေဆိုရင်ဆိုတော့ my gadget review YouTube channel လေးကို subscribe လုပ်ပေးဖို့မမေ့ပါနဲ့အောင်နော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ကြမယ်နော်တတား